အားလုံးမင်္ဂလာပါ AHK Monday Live ကနေပြန်လေးကြိုဆိုပါရစေဒီနေ့ကတော့တနင်္လာနေ့ည7နာရီပေါ့နော်အဲ့တော့ကျောင်းဒီတစ်ပတ်ရဲ့ခေါင်းစဉ်ကထူးခြားတယ်ဘာလဲဆိုတော့မမျော်လင့်တဲ့တောင်းဆိုပါတယ်မမျော်လင့်တဲ့တောင်းဆိုပါတော်တော်များများ relationship နဲ့ပတ်သက်လာပြီးဆိုရင်တစ်ဖက်လူသူ့အလိုလိုလှုပ်လာတာကိုမျော်လင့်ခြင်း right တစ်ဖက်လူသူ့အလိုလိုချစ်ပေးတာတစ်ဖက်လူအလိုက်တသိနဲ့ကူညီပေးတာတစ်ဖက်လူအလိုက်တသိနဲ့လက်ဆောင်ပစ္စည်းတွေဝယ်လာခဲ့တာစသဖြင့်မျော်လင့်တတ်ကြပါတယ်အဲ့ဒီရဲ့နောက်ဆက်တွဲမှာကိုမျော်လင့်ထားတာလူမဖြစ်ဘူးဆိုရင်ရန်နေဖြစ်တယ်ဒေါသတွေထွက်တယ်ဆိုတော့ဒီကိစ္စတွေကအားလုံးသိပြီးသားပါเนาะဆိုတော့ relationship မှာဒီကိစ္စတွေတော်တော်များဖြစ်ကြအဲ့တော့ဒါကြောင့်မို့ဒီနေ့ရခေါင်းစဉ်ကမမျော်လင့်တဲ့တောင်းဆိုပါဆိုတဲ့ခေါင်းစဉ်နဲ့မျှဝေတော့မှာဖြစ်ပါတယ်အဲ့တော့အခုဒီ live မှာကြည့်နေတဲ့လူတွေထဲမှာကိုကိုအနေနဲ့ဟလာမျော်လင့်ခဲ့ဘူးတယ်ဆိုရင်ကျွန်တော် comment မှာရေးပေးပါအောင်ဘာမျော်လင့်ခဲ့ဘူးတာလဲဟလာဒါမို့ကိုချစ်သူတို့မို့ကိုရဲ့ကျင်ရဘတ်ပေါ့သူစီကနေပြီးတော့မျော်လင့်မှုလေးတော့ကျွန်တော်တို့မို့ကျမထားဦးတယ်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော် comment မှာဗာလေးတွေနဲ့ပတ်သက်ပြီးတော့မျောလင်းချက်တွေမျောလင်းခြင်းတွေထားခဲ့တယ်ဆိုတော့ comment မှာရေးပေးပါ Okay မင်္ဂလာပါမတ်မချင်း Okay မဆင်းဟုတ်ပြီအဲ့တော့ကိုယ့်ရဲ့ relationship ကိုတော့တုံ့တက်ကြည့်ပါအောင်ကိုရောမတိလိုက်ဖ ೇನೆ ဘာတွေမျောလင်းဘူးလဲအဲ့တော့အခုဒီ live မှာစကြည့်နေတဲ့သူတွေနေကျွန်တော်ကိုမသိဘူးဆိုကျွန်တော်ပြန်မိတ်ဆက်ပြီးပြစီကျွန်တော်နာမည်ကကိုအောင်ထက်ခန့်ပါ relationship နဲ့ life coach တယောက်ဖြစ်ပါတယ်ကျွန်တော် coaching session တွေပေါ့နော်တဦးချင်းဒီလိုဆွေးနွေးမှုတွေလုပ်လာတာ9နှစ်ကျော်6နှစ်လောက်ရှိပါပြီအဲ့တော့အဲ9နှစ်ကျော်6နှစ်အတွင်းမှာလူပေါင်း1600ကျော်ကို coaching session တွေနဲ့ဆွေးနွေးပေးပူတယ်အဲ့တဦးချင်းတွက်မယ်ဆိုရင်တော့900ပေါ့နော်အဲ့ဒီ group light တွေအဖွဲ့ light တွေနဲ့ group coaching တွေပါပေါင်းလိုက်ရင်1600ကျော်တိရှိပါတယ်ဆိုတော့အဲ့အနေမှာတစ်ဆင့်ကျွန်တော်ရလာတဲ့9နှစ်6နှစ်အတွေ့အကြုံစုပေါင်းပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့ဒီစာအုပ်ထုတ်ပါတယ်အဲ့တော့ဘာလို့ကျွန်တော်လဲ relationship coaching နေဆိုတော့ကြာလိုက်ရှိမှာ pattern လေးတစ်ခုထွက်လာတယ်ဟုတ်လားလာပြီးတော့ဆွေးနွေးရတဲ့တွေထဲမှာမေးရတဲ့တွေထဲမှာသူတို့ရဲ့ relationship နဲ့ပတ်သက်တဲ့ pattern လေးရှိတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဘက်မှာစာအုပ်စီရှိရပါတော့ကျွန်တော်စာအုပ်တွေအများကြီးဖတ်ဖြစ်တယ်ကျွန်တော်ဒီမှာနည်းနည်းပြမယ်ဆိုတော့ဒါလမ်းကြုံပေါ့နော်လမ်းကြုံကျွန်တော်မျက်စိရှေ့နေမြင်နေတာဆိုတော့ဒီမှာ Mars and Venus ပေါ့နော်ဒါတော်တော်များတည်ပြီးသားဖြစ်ပါလိမ့်မယ် Man are from Mars Woman are from Venus ပေါ့နော်ဆိုတော့ဒါဒီဂျွန် Gray ရေးတဲ့စာအုပ်ဖြစ်ပါတယ်အဲ့တော့ဒီ series တရားတော့အများကြီးထွက်တယ်ပေါ့ဒီမှာ Together Forever ဆိုတဲ့အကြောင်းအရာကိုမျှဝေထားခြင်းဖြစ်တယ်ကျွန်တော်ဒီစာအုပ်ကမှတ်မဲ့ရလက်ဆောင်ရဆရာကြီးဦးကျော်ကျော်လိုင်းဆရာနေပြီးလက်ဆောင်ရတာအဲ့တော့နောက်တစ်ခုက strength based marriage ပေါ့အဲ့တော့အသက်ကြီးတစ်ခုနဲ့ဘယ်လိုမျိုးအိမ်တော်ရေးတစ်ခုကိုထူထောင်လဲပေါ့ဆိုတော့ဒါနဲ့ပတ်သက်တဲ့စာအုပ်တွေရှိတယ်အဲ့တော့ကျွန်တော်တို့အများကြီးပဲကျွန်တော်လည်းလေးဖတ်ပြအောင်ဒါ Gary Chapman ရဲ့ Five Love Language နော် Love Language ရဲ့ရေးတဲ့သူပါသူကဒီမှာ Love Solution ဆိုပြီးတော့ထပ်ပြီးတော့စာအုပ်ထုတ်ထားတယ် Loving Solution ပေါ့နောက်တစ်ခုကတော့ဒါပါလဲဆိုတော့ coaching လုပ်တဲ့ဟာ coaching လုပ်တာတနည်းအားဖြင့်မိခွန်းနေတုံးပြီးတော့ပေါ့နော်မိခွန်းနေတုံးပြီးတော့ relationship တွေ couple တွေထဲမှာ marriage တွေပေါ့အိမ်တော်ရေးတွေထဲမှာဘယ်လိုမျိုးလုပ်လဲဆိုတဲ့အကြောင်းအရာတွေပါတယ်ဆိုတော့ yeah so Saudi စသဖြင့်ပေါ့ဗျာเนาะ it doesn't start with you ဒီအရကျွန်တော်မဖတ်သေးဒါတော့မဖတ်သေးအဲ့တော့အဲ့ဒီမှာစင်ကျွန်တော် Saudi ထွက်လာတယ်အဲ့တော့ဟိုသူတို့ချက်ကြပဲဒီစာအုပ်ကထုတ်ပြီးထုတ်ချင်းမှာပဲဟာလာရောင်းအအကောင်ဆုံးစီးရင်ထဲမှာပါတယ်နောက်ပြီးကြတော့ဒီဒုတိယလမှာလဲခုဒါဒုတိယလရောင်းနေပေါ့ဒုတိယလမှာလဲရောင်းအအကောင်ဆုံးစီးရင်ထဲမှာပါတယ်ပေါ့အဲ့တော့ဒီ right person right love လို့ခေါ်ပါတယ်တော်တော်များကအိမ်တော်ရေးလို့ဟာလာချစ်သူလို့အဲဒါမျိုးတွေပြောတဲ့ချိန်ကကြာရင်သူကမှန်ကန်တဲ့သူကိုလိုချင်တယ်ဆိုပြီးတော့တောင်းတကြတယ်သူတို့တတ်မှတ်တဲ့မှန်ကန်တဲ့သူဆိုတာအဆအဆရရသူတို့ဖြည့်ဆည်းပေးတဲ့သူသူတို့တဘောသားကြီးပေးနိုင်သူတို့နားလေသိခံပြီးခွင့်လွှတ်ပေးတဲ့သူမျိုးမျှော်လင့်ကြတာ right ဆိုတော့အဲ့မှာကိုကမျှော်လင့်ချက်တွေလိုချင်တာတွေပါတယ်တစ်ဖက်လူစီကနေပေါ့ဆိုတော့ချစ်သူကြံဘက်မှာတောင်းတာဆန္ဒတွေကိစ္စမရှိဘူးဒါပေမဲ့
အဲမျော်လင့်တာအရမ်းများသွားပြီဆိုရင်တစ်ဖက်လူမှာခက်ခဲတတ်ပါတယ်အဲ့တော့ဒါကြောင့်မို့ဒီနေ့ခေါင်းစဉ်ကတော့ဒီစာအုပ်ထဲမှာလည်းကျွန်တော်ရေးထားတာလေးရှိပါတယ်မမျော်လင့်တဲ့တောင်းဆိုပါအကြောင်းရှင်းတဲ့အပတ်မှာတော့ပြောင်းပြန်ရင်ဖြစ်နေမှာချင်တယ်နော်အဲ့မမျော်လင့်တဲ့တောင်းဆိုပါဆိုတဲ့ဟာပေါ့နော်စာမျက်နှာ199ပါပေါ့နော်အဲ့တော့ညဒီနေ့ကတော့အဲ့အကြောင်းမျှဝေတော့မှာဖြစ်ပါတယ်โอเคမင်္ဂလာပါရှင်တဲ့ခု live me ပါ live me ပြီโอเคစောစောစာအုပ်ကိုလိုချင်တယ်ဆိုရင် right person right love ဆိုပြီးတော့ comment မှာရေးထားပါကျွန်တော်တင်တဲ့ Singapore Malaysia Thai အဲ့ဒီ၃နိုင်ငံမှာပါဝင်လို့ရပြီမြန်မာနိုင်ငံမှာဆိုရင်တော့ဒီအနေနဲ့ရဲရဲစာအုပ်ဆိုင်နေရစကျွန်တော်တင်တဲ့ city map တို့ပါတော့ဆက်မေးချင်ရမှာချင်เนาะโอเคအဲ့တော့ကျွန်တော်မေးခွန်းလေးမေးချင်ပါတယ်ခုဒီ live မှာကြည့်နေတဲ့လူတွေနဲ့ပထမဆုံးကိုယ်အနေနဲ့ဘယ်မြို့ဘယ်ဒေသနေကြည့်နေလဲဆိုတာ comment မှာရေးပေးပါကျွန်တော်အမြဲပြောသလိုပဲကျွန်တော်ရဲ့ live ဒီကျွန်တော်တယောက်တည်းပြောနေတာတည်းကျွန်တော်ဒီ communicate လုပ်ရတာ connect လုပ်ရတာချိတ်ဆက်ရတာကိုကြိုက်ပါတယ်အဲ့တော့ဒီ live ကိုနောက်မှကြည့်ဖြစ်တယ် YouTube မှာကြည့်ဖြစ်တယ်ဆိုလည်းကိစ္စမရှိဘူး comment နေအတူတူရေးကြရအောင်ကိုဘယ်မျိုးဘယ်ဒေတာနေကြည့်နေလဲပေါ့နော်ဆိုတော့ဒုတိယမိန့်ခွန်းဒုတိယမိန့်ခွန်းကတော့ဘာလဲဆိုတော့ကိုယ်အနေနဲ့ relationship လက်ရှိ relationship ကိုတိုင်းတာကြည့်မယ်ဆိုရင်ကျင်နဲ့အားရမှုက30ရှိမယ်ဆိုရင်တစ်ကအ ਨੇ ဆုံးပေါ့ရမယ်နော်အဲ့တစ်ကနေ30ကြားဆိုဘယ်လောက်ရှိမလဲကိုယ့်ရဲ့ဒီ relationship လက်ရှိပိုင်ဆိုင်နေတဲ့ relationship အဲ့တော့ကလေးရှိတဲ့အိမ်ဆောင်တွေလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ယူဖို့အတွက်ကြိုးစားနေတယ်လည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်အိမ်ဆောင်တော့ကြာပြီနှစ်ယောက်တည်းပဲဖြစ်နေသေးတယ်ဆိုရင်လည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်တယောက်တည်းသမားလည်းဖြစ်ရင်ဖြစ်နိုင်တယ် right ဆိုတော့တယောက်တည်းသမားမှလည်းကိုယ့်ကိုတယောက်တည်းနေရတာအရန်ကြိုက်ရင်တစ်မျိုးပေါ့ဗျာတကယ်သိမ့်မကြိုက်ဘူးဆိုရင်လုံးဝမကြိုက်ဘူးဆိုရင်တော့1ပေါ့အဲ့ဒါလေးကိုဘယ်လိုလေးသုံးသပ်မလဲ okay ဒီမှာမနှွေးနှွေးရ single one ကြီးနေပါလေတဲ့Angel Angel ကတော့ရန်ကုန်ကမာရွက်ကနေကြည့်နေပါလေတဲ့ Okay မျိုးတန်နာအေကာမက္ဆီကိုကနေကြည့်နေပါလေတဲ့မက္ဆီကိုပါကြောအရင်ကြိုက်တဲ့ဟိုကတယောက်ရှိတယ် Iglesias Hata Standard Comedian ပေါ့နော်ဘောဘာတုတ်တုတ်နေတော့အတန်သူတွေပါလေလောက်တယ်အရင်တော့ Iglesias Okay ဒီမှာ Matt Mejizo ကမန္တလေးကနေကြည့်နေတယ်တဲ့April yes တွေကတော့ relationship က break up ဖြစ်သွားပြီတဲ့ okay တတ်တ်ကျော်ကဒူဘိုင်းကနေကြည့်နေပါလေတဲ့ဆူဆူကထိုင်းကနေကြည့်ရယ် April yes တွေက Tokyo ကနေကြည့်နေတယ် okay အဲ့တော့ဒေတာလည်းအဆုံပဲအများနိုင်ငံတွေဖတ်လိုက်ရတဲ့နိုင်ငံနဲ့တနိုင်ငံတမျိုးနဲ့တမျိုးမတူကြအောင်ဟုတ်ပြီကျွန်တော်ဗားကြမှုဒီနေ့ပေါ့နော်မမျော်လင့်တဲ့တောင်းဆိုပါဆိုတဲ့ခေါင်းစဉ်နဲ့မျှဝေဖြစ်လဲဆိုတော့ကျွန်တော်စီကိုဒီရဲ့ဘိုင်းမှာဆွေးနွေးကြရတဲ့ gap တွေပေါ့ကျွန်တော်ဒါအပတ်စဉ်တိုင်းမှာကျွန်တော်စီကိုလာဆွေးနွေးတဲ့ခေါင်းစဉ်တွေမှာဗာများလေများတဲ့ဟာကိုကျွန်တော်ထုတ်ပြီးတော့ခေါင်းစဉ်လေးနဲ့တည်လေးရှိရပေါ့အဲ့ဒီရဲ့ဘိုင်းမှာလာဆွေးနွေးတဲ့ကျွန်တော်ထင်တယ်9တွဲမှာဆိုရင်3တွဲလောက်ကဒီကိစ္စဖြစ်တာဗာလဲဆိုတော့သူ့ရဲ့အမျိုးသားဒါမှမဟုတ်သူ့ရဲ့ချစ်သူပေါ်မှာရေးလဲလဲဖြစ်ချင်တဲ့ဆန္ဒရရှိတယ်ဟုတ်လားသူတို့ကလည်းလှုပ်ပေးတယ်အားတိုက်အင်တိုက်နဲ့ဟုတ်လားပံ့ပိုးပေးတယ်ထောက်ပံ့ပေးတယ်ဒါပေမဲ့တစ်ဖက်လူကသူ့လှုပ်သူတော့ကြိုးစားတယ်သူတို့ဖြစ်ချင်တယ်သူတို့ထောက်ပံ့တဲ့အတိုင်းတော့နေတယ်ဒါပေမဲ့သူတို့ကိုပြန်မကြည့်ကိုယ့်ရဲ့ကောင်းမလေးတို့မှကိုယ့်ရဲ့ချစ်သူကိုပြန်မကြည့်ကြအောင်မကြည့်ဘဲနဲ့အဲဆော့ဆော့လို့အမျိုးသမီးကအားပေးတယ်ပံ့ပိုးပေးတယ်ငွေကြေးရဆက်ထောက်ပံ့ပေးတယ်ဆိုတော့သူတို့ကတခြားနိုင်ငံတော်၎င်းတခြားတနေရာတော်၎င်းသွားပြီးကြိုးစားတယ်ကြိုးစားပြီးတော့အဲကြိုးစားရတဲ့အချိန်မှာပဲမျောပြီးတော့အမျိုးသမီးလည်းမသိတော့ဘူးတချို့ဆိုရင်ကလေးကမင်းနေပြီဟာသူတို့လှုပ်ရှားရှိရပဲလှုပ်နေကြအောင်ဆိုတော့ပြောချင်တာအဲ့ဒါဒါကြောင့်မို့ကျွန်တော်တို့ဒီဘက်မှာမမျော်လင့်တဲ့တောင်းဆိုပါဆိုတဲ့ခေါင်းစဉ်လေးကအင်မတန်မှ relationship တွေကြားထဲမှာအရေးကြီးလာတယ်။လူတွေမှာဆိုရင်ねအဲမျော်လင့်ကြတဲ့အချိန်ကကြာရင်တို့ဖြစ်ချင်တဲ့ဆန္ဒလေးရှိတယ်။ဥပမာဖြင့်တို့ပေးပြီးဆိုရင်တို့ကဘာလဲဆိုတော့ပြန်ရချင်တယ်။အဲ့တော့ငါပေးလိုက်ပြီဆိုမှတော့ငါတခုခုသူ့ဆီကနေပြန်ရချင်တယ်ဟုတ်လား။နောက်တစ်ခုအဲချင်းလေးချင်းရှိတယ်။အဲချင်းလေးချင်းလေးကျွန်တော်အရင်ကြည့်အောင်နော်။ပထမတစ်ခုကပေးပြီဆိုရချင်တယ်ဒုတိယတစ်ခုကကြတော့အဲ့လိုကြားချင်တာကြားချင်တာချစ်တယ်သတိရတယ်ဟလာဒါမှမဟုတ်အတိမတ်ပြုခံချင်တာဟလာနာမည်ကိုခေါ်စီချင်တာသူ့ကိုမကြမကြသတိရစီချင်တာဆိုတော့လွမ်းနေဆွေးတယ်ချစ်တယ်ဆိုတဲ့အရာလေးကိုကြားချင်တာရမလို့ပထမတစ်ခုကဘာလို့ချင်လဲဆိုတော့ရချင်တာနော်သူပေးထားတဲ့အတိုင်းတော့ပြန်ရချင်တာဒုတိယတစ်ခုကကြတော့ဘာလဲဆိုတော့အတိမတ်ပြုခံချင်တာဟလာဆော့ဆော့လိုမျိုးပေါ့ချောတယ်လှတယ်ချစ်တယ်သတိရတယ်ဆိုတာလေးကိုကြားချင်တာတတိယတစ်ခုကဘာလဲဆိုတော့မြင်ကျင်တာအဲ့မြင်ကျင်တာလည်းအရေးကြီးရယ်နော်တော်တော်များပါလဲဆိုတော့သ
တို့ရဲ့ချစ်သူချင်းရဘက်တွေဆိုရင်ကောင်းတဲ့အရာလေးတွေလောက်တာအောင်မြင်တာဟုတ်လားအမြဲတမ်းပဲတိုးတက်နေတာကိုမြင်ချင်တယ်အဲ့ထက်မှလူတွေကအဲ့ဒါဘယ်ကနေအကျင့်ပါသွားလဲဆိုတော့ကျွန်တော်တို့ဟို idol တွေထားကြတယ်ဟုတ်လားလူတွေမှာဆိုနေဟာဒီဒီမင်းသားရမ်းတော်တယ်ဒီတယောက်ကကြိုးစားတယ်ဒီတယောက်ကငါဖြစ်ချင်တဲ့ဘဝကိုပိုင်ဆိုင်နေတဲ့ idol ပဲပေါ့နော်ဆိုတော့လူတွေမှာအဲ့ idol လို့တခုခုကိုတတ်မှတ်လာရင်အဲ့ idol ကိုဖြစ်စေခြင်းနဲ့ပုံစံဆိုတာရှိတယ်ဒီ idol ဆိုရင်အမြဲတမ်းမှတ်မှန်ငငယ်ပဲပြောတာအလုပ်ဆိုအမြဲတမ်းကြိုးစားတာဟာလားအချိန်ဆိုအရန်လေးစားတာပရိသတ်တွေဆိုရင်အရန်ချစ်ခင်တတ်တာဆိုတော့အဲ့ idol ကတစ်ချိန်လောက်နောက်ကျခဲ့တယ်အချိန်ကိုမလေးစားဘူးဒါမှမဟုတ်ပရိသတ်တွေကိုမလေးမစားလုံးမိသွားရင်အဲ့ပရိသတ်တွေအသေးတွေကွယ်မခံနိုင်ဟာလားဟောသူတို့မြင်ကျင်တဲ့ပုံစံဒီပုံစံမဟုတ်ဘူးဟာလားအချိန်ကိုမလေးမစားလုံးတဲ့ idol ကိုသူတို့မလိုချင်ဘူးသူတို့လိုချင်တာဒီအချိန်ကိုလေးစားတဲ့ idol ပဲလိုချင်တာဆိုတော့အဲ့မှာပြဿနာတက်တာ။ဘာဆိုတော့သူတို့ရဲ့ဘာလဲဆိုတော့မျောလင်းချက်တွေပါလား။မျောလင်းချက်တွေပါလား။ဆိုတော့အဲ့အဒီမှာတစင်ကိုယ့်ရဲ့ချစ်သူတို့မို့အမျိုးသားအမျိုးသမီးပေါ်မှာလဲမျောလင်းချက်တွေအများများကြတယ်။ဒါလေးဖြစ်စီခြင်းနဲ့ငါဒီလိုလေးသူ့ကိုတိုးတက်နေအောင်မြင်စီခြင်းနဲ့ဟုတ်လား။ငါဒီလိုလေးသူ့အောင်မြင်အောင်မြင်စီခြင်းနဲ့ငါဒီလိုလေးသူ့လိမ်မာနေအောင်မြင်ခြင်းနဲ့ right ဆိုတော့ဒီလိုမျောလင်းချက်တွေများကြတယ်။ဒါကြောင့်မို့ဘာလို့လဲဆိုနံပါတ်3ကမြင်ချင်တာနော်မြင်ချင်တာ။နောက်ထပ်နံပါတ်4ရကြပါလဲဆိုတော့ခံစားခြင်းခံစားခြင်းဟာလာတော်တော်များဥမာပြင်အစားတော့ပဲကြည့်အောင်ကိုကပတ်စံကြီးကြီးမားမားတစ်ခုပေးလိုက်တယ်အဲပေးပြီးရတဲ့ရတာကိုကောင်းကောင်းခံစားခြင်းဥမာဒီဘက်ခင်မှာဆိုဒူးရင်သီးတွေပါရှိရလားဟလာကိုကတသိန်းဟလာ8000တသိန်းပေးပြီးတော့ဒူးရင်သီးစားတယ်ပြီးတယ်ဒါပေမဲ့အရတာကိုကောင်းကောင်းပါလို့ခြင်းခံစားခြင်းထုံးလေးလောက်ပဲကိုယ့်ရဲ့ချစ်သူနဲ့ဆိုရင်လည်းအတူရှိနေတဲ့အချိန်မှာသူစီကနေလာတဲ့အရာသာအတိုင်းသူစီကထုတ်လွတ်တဲ့ energy တိုင်းသူပြောတဲ့စကားတိုင်းသူတွေးခေါ်တဲ့အကြံဉာဏ်တိုင်းကိုဘာလို့ဆွေးနေတာလဲဆိုတော့ကို့ပေါ်မှာကောင်းတဲ့ခံစားချက်တွေရချင်တယ်ရမလို့ဆိုတော့အဲ့ချင်းလေးချင်းပေါ့နော်ချင်းလေးချင်းနံပါတ်1ကဘာလဲဆိုတော့ရချင်တာရေမြင်ချင်တာရေကြားချင်တာရေခံစားချင်တာရေဆိုတော့ဒီဟာတွေပေါင်းပြီးတော့ဘာလို့တက်ကြလဲဆိုတော့လူတွေကမျောလင်းချက်တွေတောက်လျှောက်ထားတယ်တစ်ချိန်တည်းမှာပဲသူတို့အဲ့မျောလင်းချက်တွေကဘာကြောင့်ဖြစ်လာလဲဆိုတော့သူတို့ရဲ့ပေးဆက်မှုပေးဆက်မှုတွေများတဲ့အချိန်ကညာပိုးပြီးမျောလင်းသူပိုးပေးဆက်လေးလေးပိုးမျောလင်းလေးဖြစ်တာ right ဆိုတော့အဲ့ချိန်မှာrelationship မှာစပြီးတော့လွဲတော့တာတစ်ဖက်ကလည်း तू ဘွားနဲ့ तू သူ့အနေနဲ့ तू ကြိုးစားနေတယ်သို့တော့တစ်ဖက်မှာကျတော့လည်း तू မျောလင်းခြင်းခံနေရတယ်အဲ့တော့ငါပုံစံတိုင်းကနေရမလားငါပုံစံတိုင်းကကြိုးစားမလားဆိုတာထက် तू အကြိုက်ပဲငါနေပေးရမလား तू အကြိုက်ပဲငါပြောပေးရမလားဆိုတော့ပုံစံမျိုးကြီးဖြစ်လာဒီချိန်မှာမျောလင်းခြင်းခံရတဲ့သူကလည်း authentic ဖြစ်တယ်ဖြစ်ဖြစ်နဲ့မနေရဘူးလို့သူတို့ပြောတယ်လို့တစ်ဖက်ကလည်းငါဒီလောက်ထိပံ့ပိုးထားတာပေးဆက်ထားတာငါ့ကိုတစ်ချက်မှလှည့်မကြည့်ဘူးဆိုတော့ဟာမှာတွားပြီးတော့တိုက်ကြတာပေါ့ဒါကြောင့်မို့တေချာလေးလေ့လာကြရအောင်အဲ့တော့ကျွန်တော်ဒီညမှာလေး TikTok မှာပြောထားတဲ့ဆရာမကြီးတယောက်ရှိတယ်ကျွန်တော်ဒီထဲမှာလည်းဒီစာအုပ်ထဲမှာလည်းထည့်ရေးပေးထားတယ်အဲ့တော့အဲ့ဆရာမကြီးနာမည် Susan နဲ့နော်အရှိကောက်ဆိုရင်တော့ Susan Adler လို့ခေါ်တယ်နော် Susan and Adler ဒီဘက်တော့ကျွန်တော်နည်းပြောင်းပြန်ဖြစ်နေမှာရှင်နော်အဲ့တော့အဲ့ဆရာမကြီးပြောထားတဲ့ခုရှိတယ်သူကလည်းအဲ့ဒါကိုပဲထောက်တာ relationship မှာလူတွေကရေးလဲလဲမျောလင်းနေဒါပေမဲ့မိနေရပါလဲဆိုတော့မတောင်းဆိုကြအောင်ကိုဖြစ်ချင်တဲ့အရာပေါ်မှာမတောင်းဆိုအထူးသဖြင့် relationship လို့ပြောရင်မိဘနဲ့တာဝန်ကြီးလဲ relationship ပဲ right ဆိုတော့မိဘကစတောင်းဆိုလို့မိတယ်တားကိုကြောင်းကောင်းထားတယ်အဆင်နေကောင်းစေခြင်းနဲ့ဟုတ်လားဟိုပညာတတ်တွေဖြစ်စေခြင်းနဲ့သူတို့မျောလင်းကြပေါ့ဘာလန့်စကားဆိုများမျိုးစုံပြောတဲ့စီနဲ့ညံကောင်းတယ်စသဖြင့်သူတို့ပေးဆက်နေလေလူတွေမှာမျောလင်းချက်များလေဆိုတော့အဲ့ formula အတိုင်းပဲသွားတယ်အဲ့တော့ကလေးတွေကြတော့သူတို့ရဲ့ nature ဆိုရှိသေးတယ်သူတို့ရဲ့သဘာဝဆိုရှိသေးတယ်ဆိုတော့အဲ့ဒါကြီးကိုအတိုင်းနေရမလားတော့မို့မိဘအကြိုက်ပဲလိုက်နေရမလားဆိုတော့ဒီလိုမျိုးတွေ꿰သွားအဲ့ relationship မှာကလေးတွေပဲဖြစ်ဖြစ်အိမ်ဆောင်ဘက်တွေပဲဖြစ်ဖြစ်မှာကျွန်တော်တို့ကလိုချင်တာကိုတိုက်ရိုက်တောင်းဆိုတတ်ဖို့လိုပါတယ်အဲ့တောင်းဆိုတဲ့ formula strategy ဆိုတာရှိတယ်အဲ့တော့ကိုယ်နေနဲ့အလွယ်တကူလေ့လာခြင်းနဲ့ဆိုလဲ online မှာရှိတယ်အဲ့ဒါဘာလဲဆိုတော့ ASKS လို့ခေါ်တာ S okay ကျွန်တော်ဒါလေးတစ်ချက်ပြနော် okay ဆိုတော့ computer အားကုန်လို့ပါဆိုလို့မယူတော့ပါဘူးအဲ့တော့ ASK ဆိုပြီးသုံးလုံးရှိတယ် S တဲ့နော်အဲ့ကျွန်တော်အတူလိုက်ရအောင်လူတယောက်ကိုတောင်းဆိုလို့မယ်ဆိုရင်နဲ့ဘာလုပ်ရလဲဆိုတော့ acknowledge ရင်းလောက်ပါသူ့ကိုအရင်ဆုံးအတိအမှတ်ပြုပေးရတယ်။အာဟိုတနေ့ကမုံဝယ်လာလေအရန်ကျေးဇူးတင်တာပဲ။ဒါမို့အဲ့နေ့ဝယ်လာပြီဆိုချက်ချင်းပြောနိုင်ဘူးကောလား။ဟာမုံနေဝယ်လာလားကျေးဇူးတင်လိုက်တာ
ဥပမာဖြင့်သူကကိုယ်သတိရကြအောင်လှမ်းပြောတာပေါ့နော်တကူတကပုံဆက်ပြီးတော့အေးချစ်သူသတိရနေဟာဟလာဒီလိုမျိုးတိုက်ဆိုင်လိုက်တာကျမအဲ့လိုမျိုးမျှော်နေတာကျမအယံဝမ်းတာတယ်စသဖြင့်ပေါ့နော်နံပါတ်1 AD acknowledge လောက်ပါတယ်အတိမတ်ပြုရပါတယ်တခါလေကြာရင်လင်မယားကြားထဲမှာရန်ဖြစ်ကြတယ်ဒေါသတွေထွက်တယ်ဆိုတော့အတိမတ်ပြုမှုမပါဘဲနဲ့ဇွတ်တောင်းဆိုမိသွားလို့ရမယ်နော်အတိမတ်စပြီးပြုလိုက်တယ်ဆိုရင်တဲ့ဘာဖြစ်လဲဆိုတော့သူ့ရဲ့စိတ်တကားကပွင့်သွားတယ်အဲ့တော့ပြောချင်တာသူ့ရဲ့မသိစိတ်တကားစပြီးပွင့်လာပွင့်လာတဲ့အချိန်ကကြာ तू ကကြံနဲ့နောက်ကဘာပြောပြော तू ကအားဆိုင်ပြီးတော့နားထောင်နေအားဆိုင်ပြီးတော့ခွင့်ပြုပေးတယ်ရမယ်ဒါကြောင့်လူတယောက်ကိုယောက်ျားဖြစ်စေမိန်းမဖြစ်စေကျွန်တော်ကနံပါတ်1က acknowledge လုပ်ရတယ်အဲ့တော့ဒါဒီ communication နဲ့မှာတင်တဲ့နေတက်ဖွင့်လို့သိပါလိမ့်မယ် right လူတယောက်နဲ့စတွေ့ပြီဆိုတာ ਨੇ 5စက္ကန့်အတွင်းမှာ acknowledge လုပ်ရတယ် right ကျွန်တော်တို့ကတော့ training တွေအဲ့လိုကြီးစဉ်းကြရတာပေါ့နော် public speaking တင်တော့လည်းသူနည်းလကောင်းပဲနံပါတ်1က acknowledge ရင်လုပ်ရတယ်လက်ခုပ်တကယ်လည်းချီးမှုတင်ပါတယ်ကြောက်လာတဲ့အတွက်စသဖြင့်ပေါ့ right ဆိုတော့သူနည်းလကောင်းပဲကိုချစ်သူနဲ့ပြောနေကြတယ်ကိုချစ်သူဒီလည်းလူတယောက်ဆိုတော့မမေ့ပါနဲ့သူလည်းဘာတောင်းဆိုနေလဲဆိုတော့ acknowledgement ကိုလိုချင်တယ်အဲ့တော့သူ့အတိမတ်ပြုပေးပါချီးကျူးပေးပါ appreciate လုပ်ပြပါရမယ်နော်ဆိုတော့အဲ့ဒါပြီးပြီဆိုရင်နံပါတ်1 S ကဘာလဲဆိုတော့ simplify ဖြစ်ရတနည်းပြောရင်ရိုးရိုးရှင်းရှင်းနဲ့တိတိကျကျတောင်းဆိုတတ်အဲ့တော့အဲ့ဒီညာအဲ့လိုလုပ်ပြီးမပြောပြီးမလုပ်ပေးဘူးအဲ့ဒါကိုမှတ်ထားရတယ်ဟလာပြီးတော့ဒီနေ့ကျလည်းဒီလိုကြီးပဲဆက်ဖြစ်ဆိုတော့အပြစ်တင်နေရလားရှင်းရှင်းလင်းလင်းပြောနေရလားဆိုတာကွဲပြားဖို့လိုတယ်နော်အဲ့တော့ AS ကပါလဲဆိုတော့ simplify ဆိုတာဒီရိုးရိုးရှင်းရှင်းတိတိကျကျတောင်းဆိုပါ Okay ဆိုကြပါစို့အပြင်ကိုသွားပြီးတဲ့အချိန်ဆိုကြပါစို့ तू သွားတဲ့နေရာမှာကိုကြိုက်တဲ့မုံရှိတယ်အဲ့တော့ तू သွားမှာကတင်းလာနေသွားမယ်အဲ့ဆိုတင်းလာနေကြရင် FNK ကိုရောက်ရင်အဲ့နေရာမှာမုံလေးဝယ်ခဲ့ပေးပါအောင်နော်ဆိုတော့ဒါဒီပါလဲဆိုတော့ simple ဖြစ်တယ်ဘယ်နေ့လဲဘယ်အချိန်မှာလဲအဲ့ဘက်ရောက်တဲ့အချိန်ကကြဝယ်ခဲ့ပေးပါအောင်ကိုတိကျကျတောင်းဆိုတာအဲ့မှာသွားပြီးမရှုံးနဲ့အဲ့ဝယ်ပြီးသွားပြီဆိုရင်နောက်တစ်ခုနေနဲ့ဟိုကလုတ်ပေးုံပြီးရင်ဒီအော်ဒီယိုပို့ပြီးတော့ဟုတ်ကွာတောင်းဆိုတာတွေကအရင်များနေပြီရှေ့မှာကိုတကယ်ကိုလုံလောက်အောင် acknowledge အတိမတ်ပြုခဲ့ရလားဆိုတာကြီးကလူသေးတာအဲ့တော့အတိမတ်တိတိလေးပြုပြီးအကြီးတောင်းဆိုလို့မရအောင်အတိမတ်များများပြုပါတိတိလေးတောင်းဆိုပါအဲ့ချိန်ကကြာရင်လောက်ရတာလဲလွယ်တယ်လို့ကိုလိုချင်တာလဲတိုက်ရရတယ်ပြီးရင်ကိုပြောတဲ့တောင်းဆိုမှုကလည်းဆွမ်းအားထက်တယ်ရမယ်နော်ဆိုတော့ဒါလေးရှိမယ် K ကကြတော့ဗာလဲဆိုတော့ kind လို့ခေါ်ပါတယ် kind ဆိုတာကြတော့ချင်းချင်းနာနာပြောပါတယ်ဟိုတခါလေကြာရင်အမျိုးသမီးတွေအနေနဲ့တော့အမျိုးသားတွေအနေနဲ့ကိုလိုချင်တာမရိုက်ချင်မချင်တဲ့အချိန်ကကြာရင်တွေးပူလာပြီဟုတ်လားအတန်တွေကျဲလာပြီဒေါသတွေထွက်လာတဲ့အချိန်ကကြာရင်ဘာဖြစ်သွားလဲဆိုတော့ kind လို့ခေါ်တယ်ကျင်နာမှုရကောက်ကြပြီးတော့ကြံတတ်ပါတယ်အဲ့အချိန်ကကြာရင်ကိုကဒေါသတွေအတန်ကျဲတာတွေလက်ဟန်အမူအရာတွေမျက်နှာနေမျက်နှာထားတွေစသဖြင့်ဒါတွေကပြောင်းသွားတဲ့အချိန်မှာတစ်ဖက်လူကလုတ်ပြီးတော့မဲ့ဆဲဆဲမှတော့လုတ်ပြီးချင်းစိတ်ပျောက်သွားတာဖြစ်တတ်တယ် right အဲ့တော့ကျွန်တော်တို့ကမျော်လင့်နေမယ့်အစားမြန်ချင်ရင်တောင်းဆိုလိုက်တောင်းဆိုတဲ့အချိန်မှာ ASK acknowledge လုပ်တယ် simplify လုပ်တယ်ပြီးနောက်တစ်ခုက kind ဆိုရဲကျင်နာမှုပါထည့်ပြီးပေါင်းတယ်ပေါ့နော်ဆိုတော့ဒါကတော့ ASK formula ဆိုပြီးတော့ Google မှာရိုက်ထည့်လိုက်ရင်လည်းထွက်ပါတယ်ဟဲ့မနော်ဆိုတော့နောက်တစ်ခုကစောစောကဒေါက်တာ Susan ပြောထားတဲ့ဟာပေါ့နော်သူ tag talk မှာအဓိကပြောသွား relationship တွေအတွက်ကောင်းတဲ့အရာလေးရတယ်။ဘာလဲဆိုအဲတောင်းဆိုပါဆိုတော့ပဲပြောသွားတာ။ဒါပေမဲ့တောင်းဆိုတဲ့အချိန်ကကျရင်တောင်းဆိုရင်နီးလေးရှိတယ်တဲ့။အဲနီးတိုင်းတောင်းဆိုကြည့်ရင်တဲ့ဆက်ဆော့ပြောသလိုပဲသူရဲ့မသိစိတ်တကားက तू မလုပ်ပေးခြင်းဒီတိုင်အောင် तू ကလုပ်ပေးခြင်းနဲ့စိတ်ကပေါ်လာ။ဒါပဲနော်။အဲသူရဲ့မသိစိတ်တွေတွားပြီးစကားပြောရတာပေါ့နော်။ဆိုတော့အဲ့ဒါဘာလဲဆိုတော့ if clause တဲ့နော်။ if clause လို့ तू ကတော့ပြောတာပေါ့နော်။ तू အကယ်၍တဲ့ရှင်နာဒါဒါဒါလုပ်ပေးရဆိုရင်ကျမတိတ်ပြီးတော့ပျော်မိမှာပဲ။ဒီလိုမျိုးလေးတောင်းဆိုရရှေ့မှာကိုလိုချင်တဲ့အရာလေးပြောတယ်ပြီးရင်နောက်ွယ်ရနေပြီးတော့ကိုအရန်ချစ်မိမှာပဲပျော်မိမှာပဲကျေးဇူးတင်မိမှာပဲကျေနပ်မိမှာပဲစသဖြင့်အဲ့လိုမျိုးစကလုံးနဲ့ပိတ်ရတယ်အခုကျွန်တော်ဒီမှာတော့လေးမျိုးပြောတာပေါ့နော်ချစ်မိမှာပဲပျော်မိမှာပဲကျေးဇူးတင်မိမှာပဲကျေနပ်မိမှာပဲအဲ့လိုမျိုးပေါ့ဥပမာဖြင့်ကိုကမုံစားတိုင်းဟာသူကကိုမထည့်ပေးဘူးနော်အယုရှင်းရှင်းဟာလေးပဲစဉ်းစားကြအောင်မုံစားရင် तू ကကိုယ်လည်းဥမ်းချအောင်ဟုတ်လားကိုယ်ကလည်းဥချခံနေတယ်ကိုယ်အလေးစိုက်ခံနေတယ်ဒါပေမဲ့ तू ကအလိုက်လည်းမသိအဲ့ဆိုရင်ချစ်သူရေနော်ဟိုဟာမုံလေးစားရင်ကိုကိုအရင်ထည့်ပေးပါလားအဲ့လိုမျိုးလားချစ်သူထည့်ပေးရဆိုလေကိုကအရန်ပျော်မိမှာပဲ kind ဆိုကျင်နာမှုလည်းပါတယ်ကိုယ့်ရဲ့ပျော်ရွှင်ခြင်းကိုလည်းပြနိုင်တယ်ယုရှင်းရှင်းလည်းဖြစ်တယ် right အဲ့ဒါဆို तू ကလုပ်ပြခြင်းတွေပါပဲဟုတ်လားဆိုတော့
တစ်ခါပြောလို့မရရင်နှစ်ခါပြောပါနှစ်ခါပြောလို့မရရင်သုံးခါပြောကိုလိုချင်တဲ့အရာကိုရိုးရှင်းရှင်းထက်ခါတစ်ခါတောင်းဆိုပါဘာလို့ဆိုတော့ကျွန်တော်တို့ဒီအကျင့်တွေမွေးပေးရတယ် relationship မှာကျွန်တော်အမြဲပြောလို့လေအမှန်အမှားတွေခံစားချက်တွေအရေးမကြီးတော့နောက်ပိုင်းသိလာပါဘာပဲအရေးကြီးသွားလဲဆိုတော့စစပြောလို့အလေးချင်းအမြဲအရေးကြီးသွားတာကိုဘယ်အလေးချင်းကိုသူ့ကိုပြိုးထောင်ပေးမှာလဲဟုတ်လားကိုမှန်တယ်ထင်တိုင်းသွားညင်းလဲရှုံးတာပဲကိုအနေနဲ့ခံစားချက်တွေမကောင်းလို့ဖွင့်ပြလဲရှုံးတာပဲဟုတ်လားကိုအနေနဲ့အလားစိတ်တွေဒေါသထွက်တယ်ဘယ်လိုကောင်းလဲစိုးရိမ်နေတန်ရရဖြစ်တယ်ဆိုလဲရှုံးတာပဲအဲ့တော့ကျွန်တော်ကဘာမွေးရလဲဆိုတော့ habit လို့ခေါ်တယ်အလေးချင်းကောင်းနေ relationship တွေမှာအများကြီးမွေးရပါတယ်အဲ့တော့ဟို relationship ကိုအမှန်အမှားနဲ့တွားပြီးမတိုင်းတာမိပါစေနဲ့ခံစားချက်တွေနဲ့မပေါက်ကွဲမိပါစေနဲ့အဲ့အရာတွေကဘာပဲပြီးလဲဆိုတော့ဒဏ်ရာတွေပဲပြီးပါတယ်ရမလို့ဆိုတော့အခုမှလည်းကျွန်တော်ကလေးချင်းရတယ်ဘာလို့လေးချင်တာလဲဆိုတော့မမျော်လင့်တော့ဘူးငါလိုချင်တာပါလေအဲ့ဒါကိုတောင်းဆိုမယ်။ Okay တောင်းဆိုတဲ့နီးကကျွန်တော်နှစ်နီးပြောခဲ့တယ်။ပထမနီးက ASK လို့ခေါ်တယ်။ Acknowledge လုပ်ပေးတယ်။ Acknowledge ဆိုအတိအမှတ်ပြုပေးတယ်။ပြီးရင် S ကပါလဲဆို Simplify တိတိကျကျရှင်းရှင်းလင်းလင်းတောင်းဆိုတယ်။ရှုပ်ထွေးပူလီဆိုအများကြီးမတောင်း။ပြီးရင်နံပါတ်3က Kind ဆိုရယ်ကျင်နာမှုပေါင်းမယ်။ဒါဟို S ဆိုရယ် formula ပေါ့။ဒုတိယကပါလဲဆိုတော့ If Clause လို့ခေါ်ပါတယ်။အကယ်၍ရှင်းတာဒါလေးလုပ်ပြီးရင်ကျမအရင်ပြောမိမှာပဲကျင်းနေမိမှာပဲဝမ်းတာမိမှာပဲဟိုပျော်ရွှင်မိမှာပဲစသဖြင့်ပြောလို့ရတယ်အဲ့တော့ရှေ့မှာတောင်းဆိုတဲ့ဟာကတော့ positive ဖြစ်ပါသေးတယ်နော်ဒေါက်တာဆူဇန်ပြောထားတာအကယ်၍သူက negative ဖြစ်ရင်စော်ကားလို့ဖြစ်သွားတယ်ဥပမာဖြင့်ရှင်းတာကျမမစဲဆိုတော့ရင်ကျမအရင်ကျေးဇူးတင်မိမှာပဲဟုတ်လားအဲ့တော့ပြောနေတာမင်းကငါ့ကိုအမြဲစဲနေရလို့ဆူဆွေးတင်တာလားဒါဒီလိုဖြစ်သွားတယ်ဥမာတစ်ခါလေးကြာရင်အရှင်သာတခြားလူတွေနဲ့မဖောက်ပြန်ရင်ကျမအရန်ကိုကျင်နေမိမှာပဲဒီလိုပြောရဆိုရင်အမင်းကအမြဲဖောက်ပြန်နေရလို့ဆူဆွေးနေရလားဆိုပြီးဖြစ်သွားတတ်ပါတယ်ရပါတော့အဲ့တော့ရှေ့မှာပြောကျင်တဲ့စကားဒီ positive ဖြစ်ရပါတယ်ဥမာအဖြစ်အရှင်သာကျမကိုနူးနူးရွရွားနဲ့ကျင်ကျင်နာလေးဆက်ဆံပြီးရင်ကျမအရန်ကျင်နေမိမှာပဲဒီလိုပြောလို့ရတယ်အရှင်သာကျမကိုအမြဲတမ်းမနက်အိယာနိုတိုင်းနှုတ်ပေးသွားခဲ့မယ်ဆိုရင်ကျမအရန်ပျော်ရွှင်မိပါပဲ right အရန်ချစ်မိပါပဲဒီလိုမျိုးအသုံးပြုရပါတယ်ဆိုတော့ဒီစာကြောင်းလေးဒီတဲ့ပြောရင်ရိုးရိုးရှင်းရှင်းလေးပါသို့တော့ relationship ရောက်တဲ့အချိန်မှာကြာရင်လူတွေကဘယ်လိုဖြစ်သွားလဲဆိုတော့ emotion တွေတောက်လျှောက်ထဲရတာသူနဲ့ကိုနဲ့ရှင်လာတယ်ငါကြမလုပ်ပေးဘူးသူကြလုပ်ပေးလိုက်ရတာဆိုတော့စသဖြင့်တယောက်နဲ့တယောက်မှာရှင်ပြိုင်မှုတွေဟလားတောင်းတောင်းနေညှိတန်းညှိမှုတွေပေါ့နော်နောက်တစ်ခုကနာမည်ရခြင်းမှုတွေသူ့ထက်ကိုပို့ပြီးတော့နေရာရခြင်းမှုတွေ relationship မှာအလိုလိုတွေအများကြီးတော့ကိုချစ်သူနဲ့အတူတူတောင်မှနေရာတွေပြိုင်နေရာလိုက်ရှင်နေရာတွေအများကြီးပဲ right ဆိုတော့ဒီလိုမျိုးတောက်လျှောက်သွားနေတဲ့ကာလပတ်လုံးကတော့ဘယ်တော့မှပျော်ရွှင်တဲ့ relationship ဖြစ်မှာမဟုတ်ပါဘူးမဟုတ်ပါဘူးအဲ့တော့အခုကျွန်တော်ပြောခဲ့သလိုပဲမမျော်လင့်နဲ့တောင်းဆိုပါဆိုတဲ့ဟာနေပြီးတော့အများကြီးဖြေရမယ်လို့ထင်တယ်။အကဲဒီစာအုပ်ကိုနိုင်ငံခြားနေပြီးတော့ပေါ့နော်။အာတရုတ်နိုင်ငံတော့မရနိုင်ဘူး။ဆိုတော့ကျွန်တော်ဒီမှာ comment တစ်ခုတက်လာတရုတ်မှာဝယ်လို့ရတယ်။တရုတ်မှာဝယ်လို့မရနိုင်ပါဘူး။အဲ့တော့ Thai ရယ် Singapore ရယ် Malaysia ရယ်မှာဝယ်လို့ရပါပြီ။ Right person, right love လို့ခေါ်ပါတယ်။ကျွန်တော်ဒီဘက်မှာokay ဆိုတော့ဝယ်ကြင်ဝယ်လို့ရပါတော့အဲ့တော့ right person right left ဆိုပြီး comment မှန်ငယ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီနေ့ပြောတဲ့မမျော်လင့်တဲ့တောင်းဆိုပါဆိုတာကို့အတွက်ဘယ်လိုအကျိုးရှိသွားလဲဟောနောက်တစ်ခုကျွန်တော်ဒီမှာကြာလာပဒေးနေ့တိုင်းမှာကျွန်တော် relaxation session လုပ်ကြတယ်ပြီးရင်ကျွန်တော်တို့ဘဝနဲ့ပတ်သက်တဲ့အရာနောက်တစ်ခုကအတွေးအမြင်နဲ့ပတ်သက်တဲ့ဟာကို့ဘဝတိုးတက်ရေးနဲ့ပတ်သက်တဲ့ဟာ relationship အကြောင်းအရာနဲ့ပတ်သက်တဲ့ဟာနောက်ကကိုယ့်ရဲ့ရည်မှန်းချက်အိမ်မက်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအကောင့်တွေဖွင့်ရဲဆိုတဲ့ဟာတွေကိုဆွေးနွေးကြပါတယ်။ပြီးရင် realization တွေလောက်ကြတယ်။ပြီးရင်တရားထိုင်နိုင်လည်းပါတယ်။ပြီးရင်မေခွန်းတွေမေးရလည်းပါပြီးတော့အချင်းချင်းပြန်ပြီးတော့ဖလှယ်ပြီးတော့ idea တွေဆွေးနွေးကြတာရှိတယ်။အဲ့ထက်မှ networking ကောင်းကောင်းလုပ်ချင်တယ်လို့ဆိုလာခဲ့ပါ။ကြာတာပတိနေ့အပတ်စဉ်မှာကျွန်တော် Zoom group meeting လေးရှိပါတယ်။အဲသူက meeting ဆိုတာ coaching ဖြစ်မှာပေါ့နော်။group coaching ရှိပါတယ်အဲ့ဒါကြာလာပတိနေ့အပတ်စဉ်တိုင်းမှာကျွန်တော်လုပ်ပါတယ်အဲ့တော့အဲ့ကို join နေတယ်ဆိုရင်ကျွန်တော် inside out ဆိုပြီး comment မှာရေးခဲ့ပါဘာကြောင့် inside out လို့ပြောရလဲဆိုတော့အထဲမှာရှိနေတဲ့အစာပလာတွေဟုတ်လားကောင်းခြင်းဆိုးခြင်းတွေကိုအပြင်ထွက်အောင်လုပ်တာကိုယ်မှာရှိတဲ့အားအနေချက်တွေကိုထုတ်ဖော်ပြီးတော့
အာသာချက်အချက်ဖြစ်ပြောင်းကျင်လားဖြည့်ကျင်လားโอเคမဖြည့်ကျင်ဘူးဆိုလည်းကိုယ့်ရဲ့အာသာချက်ကိုပဲထုတ်သုံးပြီးတော့ဘဝမှာဘယ်လိုအကောင်းဆုံးတည်ဆောက်မလဲဆိုတဲ့အကြောင်းအရာတွေကိုကြာလာပရိနေအပတ်စဉ်ည၈နာရီကနေ10နာရီမှာကျွန်တော်နဲ့အတူဆရာတခြားဆရာတွေလည်းပါတယ်အဓိကတော့ကျွန်တော်တို့ကမေးခွန်းတွေမေးပြတာပါအဲကျွန်တော်တို့ပြောတာထက်အောက်ကဘယ်လိုခေါ်မလဲလာတက်ကြတဲ့သူတွေအောက်ကတော့ဖြစ်နေဇုံကိုလာ join ကြတဲ့သူတွေများပါတယ်နော်ညအဲ့များတဲ့သူတွေကစကားပြောတာများပါတယ်အဲ့တော့အချင်းချင်း idea တွေဖလှယ်ကြတာပေါ့အဲ့ဒါကို join နေတယ်ဆိုရင် inside out ဆိုပြီး comment မှာရေးခဲ့ပေးပါအဲ့ကျွန်တော် team ကနေအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုဆက်သွယ်ပေးပါလိမ့်မယ်နောက်တစ်ခုကကိုကျော်သူရကမြန်မာဘာသာလားဟုတ်တယ်ဒါတော့ကျွန်တော်ရေးထားတာเนาะကျွန်တော်လည်းအင်္ဂလိပ်စာကိုစာအုပ်ထုတ်လောက်အောင်ဒီမကြောက်ပါဘူးမရေးတတ်ပါဘူးအဲ့တော့ဒီဘာကျွန်တော်ဗမာလူတွေပဲရေးထားတာပါဘာသာပြန်တော့မဟုတ်ပါဘူးဘာသာပြန်တော့မဟုတ်ဘူးသို့တော့ကျွန်တော်ဖတ်ထားတဲ့စာအုပ်တွေတဲကကောင်းတဲ့အရာဆိုတော့ကျွန်တော်ကောက်နှုတ်ပြီးယူထားတယ်ဖော်မြူလာတွေဆိုယူထားတယ်ဥပမာဖြင့် Tuesday တို့သူရဲ့ techniques တွေတို့တချို့ကြာ theory တွေပါတယ် left theory တို့ဆိုတော့ road map တွေတို့ဒါဆိုကျွန်တော်ယူထားတယ်ဒါကြောင့်သူအောက်မှာစာရေးပေးထားတာကဘာကျော် relationship စာအုပ်10အုပ်ရဲ့အစီအနှစ်เนาะအဲ10အုပ်နှစ်အထက်လဲပါတယ်ကျွန်တော်ကိုယ်တိုင်တွေ့ကြုံခဲ့တဲ့အတွေ့အကြုံတွေလည်းပါတယ်အဲ့ဒါဒီ right person right left မြန်မာလူပဲကြီးထားခြင်းဖြစ်ပါတယ်เนาะအဲ့တော့ inside out coaching ကတော့ကျွန်တော်နဲ့တကွပေါ့เนาะကျွန်တော်တင်တန်း coaching တင်တန်းကိုတက်ထားတဲ့ coach တွေအများကြီးရှိတယ်သူတွေမကြခင်လာမဲ့တော့မနှက်ချင်မဲ့သူတို့ဆိုစောင့်ဝဲဖြစ်ရတာပေါ့เนาะအဲ့ဒီ live မှာကြည့်နေတဲ့coach တွေပါခဲ့မယ်ဆိုလဲစောင့်ဝဲတွေ ready ဖြစ်မယ်လို့ယုံကြည်တယ်မနှက်ပြန်ကြရင်ကျွန်တော်တို့ဟို MPLC ပေါ့နော် Mindspire Professional Life Coach ဆိုရဲMPLC တင်နန်းရဲ့နောက်ဆုံးနေ့စာမွေးနေ့ဖြစ်ပါတယ်အဲ့တော့တို့ level 2တိအောင်မြင်ထားတဲ့ coach တွေပေါ့နော်ဒီ coach တွေလည်းအဲ inside out coaching မှာပါတယ်ကြာလာပရိနေတိုင်းည7နာရီနေ့10နာရီဆိုရင်ကျွန်တော်တဘွားလာဘွားတာမှာမောပန်းနေတဲ့ຢာလေးကိုခဏလေးငြိမ်သက်ပြီးတော့ကိုယ့်ကိုပြန်လဲရှာဖွေတယ်ကိုယ့်ကိုပြန်ပြီးတော့အေဂျင့်မှုရှာတယ်ငြင်းကြမှုရှာပြီးတော့ကျွန်တော်တို့ဘာဆက်လုပ်မလဲဆိုတာတွေးကြတဲ့အစီအစဉ်ပေါ့ညမနော်ဆိုတော့ဒါကြောင့်မို့ inside out လို့ခေါ်ပါတယ်ကျွန်တော်တို့တခြားသောဆရာတွေပါခဲ့မယ်ဆိုရင်လည်းတခြားသောဆရာတွေဘာပဲလုပ်ပြီးလဲဆိုတော့မိကုန်းနေပဲမိပေးတာပါအဲ့မိကုန်းနေဒီကိုကိုယ်တိုင်ရေးရတယ်ကိုကိုယ်တိုင်ပြောရတယ်ကိုကိုယ်တိုင်ဆွေးနွေးရတယ်ဒါကြောင့်မို့သူကရင်ဖွင့်တဲ့ session လို့ပြောရင်လည်းမမှားပါဘူးဘာလို့ဆိုကျွန်တော်စီကိုတီးတန့်တယောက်ချင်းစီလာဆွေးနွေးရင်ကုန်ကြစိတ်တွေအများကြီးရှိတယ် right ဆိုတော့ဒီကတချို့ဟိုကျွန်တော်လည်းဆွေးနွေးပူတာလူဆိုလည်းတော်တော်များသိပါလိမ့်မယ်အဲ့တော့တိမ့်ချီအများကြီးပေးရတယ်အဲ့တော့ဟို one to one session လည်းမဟုတ်ဘူး group session နဲ့နေလို့ရတယ် network လည်းလိုချင်တယ်အပတ်စဉ်လည်းဆွေးနွေးခြင်းနေရယ်ဆိုရင်တော့ welcome to inside of coaching session နော်အဲ့တော့အဲ့မှာစုံပါမယ်လို့ပြောချင်ပါတယ် okay အဲ့တော့ဒီမှာ comment တွေရေးထားတဲ့လူတွေ team ကနေဆက်သွယ်ပေးပါလိမ့်မယ်ဟုတ်ပြီစာအုပ်ဝယ်ခြင်းလို့ပါဝယ်ခြင်းရင် right person right left ဆိုပြီး comment မှာမှန်ပေးပါဟုတ်ပြီအဲ့တော့အခုနောက်ဆုံးလေးကြည့်နေတဲ့လူတွေအနေနဲ့ရောဒီ live session ကနေပြီးကိုယ့်အတွက်ဘာရရှိသွားလဲဘာအကျိုးကျေးဇူးဖြစ်သွားလဲဆိုတော့ကျွန်တော်စာတစ်ကြောင်းလေးနဲ့ရေးပေးပါဒီနေ့ live ကိုအတူတူကြည့်ရတဲ့အတွက်ပေါ့နော်ကျွန်တော်တို့မျှဝေမှုတွေနားထောင်ရတဲ့အတွက်အတူတူပါဝင်ရတဲ့အတွက်ကိုယ့်အနေနဲ့ဘာအသိလေးတစ်ခုတိုးသွားလဲဆိုတာ comment မှာရေးပေးပါဒါလေးကိုကျွန်တော်ဖတ်ပြီးတော့ဒီနေ့ live ကတော့ဒီလောက်ပါပဲလို့ပြောချင်ပါတယ်အဲ့တော့ now tag တနင်္လာနေ့မှာ relationship နဲ့ပတ်သက်တာမေးချင်တဲ့မေးခွန်းရှိရင်မေးရလို့ရတယ်ဒါမှမဟုတ် live နဲ့ပတ်သက်တဲ့ဟာမေးချင်တာရှိရင်မေးခွန်းလို့ရပါတယ်နောက်တစ်ပတ်မှာပြန်ပြီးဆုံပါမယ်အားလုံး have a great night ပါ